ကျမ်းမာနေမှာမဟုတ်ဘူးခက်ခဲမှုတွေလည်းပါလာမယ်ကြံ့ကြာမှုတွေလည်းဖြစ်လာမယ်ဖျားခိုင်းတဲ့အလုပ်တွေထဲမှာဆိုရင်တခါတည်းမှာကြံ့ကြာမှုတွေရှိပါတယ်ဖျားခိုင်းတဲ့အလုပ်တွေတိုင်းအားလုံးကလွယ်ကူလိမ့်မယ်လို့ကျွန်တော်ပြောတာမဟုတ်ဘူးဖျားခိုင်းတဲ့အလုပ်တွေထဲမှာတခါလေကြံ့ကြာမှုတွေရှိတယ်အဲ့ဒါဘာဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးတာရယ်ကျွန်တော်တို့ကိုအသက်တာရင့်ကျက်ဖို့ရန်လုပ်တာတွေလည်းရှိတတ်တယ်အဲ့တော့အဆုံးမှာတော့ကျွန်တော်တို့ကယုံကြည်ခြင်းနဲ့ဖျားခိုင်းကြောင်းကိုသေသေးချာချာသိတဲ့အခါမှာအဆုံးတိုင်အောင်ဆက်သွားတဲ့အခါမှာနောက်ဆုံးပြေလည်ပြီးတော့အောင်မြင်သွားတယ်ဆိုတဲ့အတွေ့အကြုံနဲ့ကျွန်တော်အရောက်စီတိုင်းရှိကြမှာပါခရိယန်တချို့ဟာသူတို့ရဲ့ဘဝမှာဖျားမခိုင်းတဲ့အရာတွေလုပ်တဲ့ကြောင့်ဝိညာဉ်ရေးမကြီးထွားဘူးဆိုတာလည်းကျွန်တော်မြင်ဘူးမှာပဲဒါဆိုရင်ဖျားခိုင်းတဲ့အလုပ်ဖြစ်ကြောင်းကျွန်တော်တို့ကသိပြီဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကိုအသေးစိတ်ဖျားခင်စီမှာကျွန်တော်မေးကြည့်ဖို့လိုတယ်တိုင်ပင်ကြည့်ဖို့လိုတယ်ဖျားခင်ကတိုင်ပင်ဘက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သူနဲ့တိုင်ပင်မယ်ဆိုရင်အဖြစ်မပေးဘဲမနေဘူး။ဘာလို့ဟေရှာယအခန်းကြီး9အငယ်6မှာထာဝရဘုရားခင်ကတိုင်ပင်ဘက်ဖြစ်တယ်လို့ပြောထားပြီးသားလေ။အဲ့တော့ဒါဆိုရင်ကျွန်တော်တို့ကခရိယန်တူကတနေ့တာမှာသူလုပ်ရမယ့်အလုပ်တွေဝတ္တရားတွေကိုသူလုပ်ရမှန်းသူသိနေပြီဆိုတာကိုသိတဲ့အခါမှာ तू ကပျော်သွားပြီ။ तू အသက်တာမှာတနေ့တာလုံးဟိုရောင်ဒီရောင် तू မနေတော့ဘူး။ဒါဆိုရင် तू တနေ့တာလုပ်ရမယ့်အလုပ်တွေဘာတွေရှိသလဲဆိုတာကိုကျွန်တော်ကသိဖို့တယ်လို့တယ်။အဲ့တော့အလုပ်တွေပဲလုပ်ပြီးတော့တခါတည်းမှာကျွန်တော်တို့ကဟာငါဒါတွေကဖျားခိုင်းတာပဲဆိုတော့တခါလေးဒါမှမဟုတ်တချို့သောသူကဖျားမခိုင်းမနဲ့ကိုလုံးချင်တဲ့အလုပ်တွေပဲလုပ်ပြီးတော့ဖျားနဲ့အဆက်အသွယ်ပြတ်တောက်နေလို့မရဘူးခရိယန်ဆိုတာကဖျားခိုင်းတဲ့အလုပ်ပဲလုပ်လို့ကိုလုံးချင်တဲ့အလုပ်ပဲလုပ်ဘာပဲလုပ်ဖျားနဲ့အဆက်အသွယ်ပြတ်လို့မရဘူးဖျားနဲ့အဆက်အသွယ်ပြတ်လိုက်တာနဲ့ပြဿနာတက်ပြီအလုပ်ဆိုတဲ့နေရာမှာလဲတခါလေဖျားခိုင်းတဲ့အလုပ်လည်းဖြစ်နေမယ်ကိုလုံးချင်တဲ့အလုပ်လည်းဖြစ်နေတယ်အဲ့တော့ဖျားမခိုင်းတဲ့အလုပ်ကိုကျွန်တော်ကဒီနေ့ဖျားခင်မခိုင်းတဲ့အလုပ်ကိုကျွန်တော်ကပြောနေတာဖျားခင်မခိုင်းတဲ့အလုပ်ကကျွန်တော်ဘာပဲလုပ်လို့ပျော်မှာမဟုတ်ဘူးအဲ့တော့ဒါဆိုရင်ဖျားခင်နဲ့ကျွန်တော်တို့ဘယ်လိုဆက်သွယ်မလဲအဲ့တော့ဖျားခင်နဲ့အမြဲတမ်းဆက်သွယ်နေမှကျွန်တော်တို့ရဲ့လုပ်ရမယ့်အလုပ်တွေကတိတိကျကျသိမယ်ဒါဆိုရင်ဖျားခင်နဲ့ဆက်သွယ်တဲ့နီလန်းတွေကဘာတွေလဲဆိုရင်ဖျားခင်နဲ့ဆက်သွယ်တဲ့နီလန်းကနီလန်းအများကြီးရှိတယ်ကျမ်းစာဖတ်ခြင်းအပြင်လည်းကျမ်းစာနှုတ်ကပတ်တော်ကကျွန်တော်တို့စကားပြောမယ်ညွှန်ကြားမယ်ဆုတောင်းခြင်းအပြင်လည်းဘုရားခင်ကျွန်တော်တို့အတန်တော်အပြင်စကားပြောမယ်နောက်ကကျမ်းစာနဲ့ပြောတာရှိတယ်ယူပါယုံနဲ့ပြောတာရှိတယ်နောက်အတွင်းစိတ်ကတွေပြီးတော့သိနေတာရှိတယ်အိမ်မက်နဲ့ဘုရားခင်စကားပြောတတ်တယ်ဒါမှမဟုတ်လည်းနောက်တစ်ခုကတူးတယောက်ကိုကျွန်တော်စီမှာဆေးလို့ပြီးတော့ဘုရားခင်စကားပြောတတ်တယ်အဲ့တော့ဒါဆိုရင်ကျွန်တော်တနေ့တာလုပ်ရမယ့်အလုပ်တွေထဲမှာဖျားနဲ့အမြဲတမ်းကျွန်တော်တို့ကတိုင်ပင်တတ်မယ်ဆိုတာအခုကျွန်တော်ပြောခဲ့ပြီးပြီနောက်တစ်ခုကျွန်တော်တို့တနေ့တာခရိယန်တယောက်လုပ်ရမယ့်အလုပ်တွေကဘာလဲဆိုရင်ကျွန်တော်တို့မနေ့မိုးလင်းလာနဲ့ဖျားနဲ့တိုင်ပင်ပြီးတော့ဖျားခိုင်းတဲ့အလုပ်တွေသိသွားပြီးတဲ့နောက်ပိုင်းမှာဒါကတစ်ပိုင်းနောက်တစ်ခုကဖျားတော့ကျွန်တော်တို့ကိုတာဝန်ပေးထားပြီးသားအဲ့ဒါဘာလဲဆိုအေဝံဂေလိတရားဆိုတဲ့ယေရှုခရစ်တော်ရဲ့သတင်းကောင်းကိုကျွန်တော်တို့ကတနေ့မှာဝင်ငှဖို့လိုတယ်အဲ့တော့ဝင်ငှမယ်ဆိုတဲ့ကံမှာတစ်ခါလေကျွန်တော်တို့ကအလန်းကျဲပြီးတော့အလဲလက်တာရှိတယ်ဟိုးအဝေးကြီးမှာသွားပြမဟုတ်ပါဘူးအင်းသူအင်းသားတွေထဲမှာကရင်ချင်းတကယ်မရသေးတဲ့သူတွေရှိကောင်းရှိမယ်တကယ်ဘောမဖြစ်သေးတဲ့သူတွေအဲ့လူတွေကိုပထမဆုံးဧဝံဂေလိအခြေခံသတင်းကောင်းကိုကျွန်တော်ပြောပြဖို့လိုတယ်နောက်ကဖျားခင်ကကျွန်တော်တို့အပေါ်မှာဘယ်လောက်ထိကောင်းမြတ်တယ်ဘယ်လောက်ထိသစ္စာရှိတယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့သက်သေခံတဲ့အလုပ်ကိုအမြဲတမ်းလုပ်နေဖို့လိုတယ်နောက်တစ်ခုကဒါခရိယန်တယောက်ရဲ့နေစဉ်လုပ်ရမယ့်အလုပ်နော်နောက်ခရိယန်ချင်းမိသားရဖွဲ့နေရမယ်တယောက်တည်းကျွန်တော်တို့အထီးကျန်နေဖို့ရန်ဖျားခင်ကျွန်တော်တို့ကိုအလိုမရှိဘူးဖျားနဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းတွေကိုကျွန်တော်တို့ကအဲ့ဒါလည်းပြုတ်နေရမှာဖြစ်တယ်အဲ့ဖျားခင်ကျွန်တော်တို့ကိုပြောတဲ့အတိုင်းနှုတ်ကပတ်တော်ကတော့သွန်သင်ပြီးပြီအဲ့သွန်သင်တဲ့အတိုင်းကျွန်တော်တို့ကလက်တွေ့လိုက်လျှောက်အသက်ရှင်ဖို့တုံ့ပြန်ဖို့လိုအပ်ပါတယ်ဒါကနေ့စဉ်ကျွန်တော်လုပ်ရမယ်အလုပ်ဖြစ်တယ်တခါတည်းမှာဘုရားခင်စကားပြောတာကိုမသိတဲ့အချိန်အခါမျိုးတွေလဲ
ကျွန်တော်တို့မိတ်ဆွေတို့အသက်တာမှာကြုံဘူးမှာပဲအဲ့ဒီကောင်မှာဘာလုပ်မလဲအဲ့ဒီကောင်မှာဘာလုပ်မလဲဆိုရင်ကျွန်တော်ဆူတောင်းပြီးတော့မှငြိမ်ဝတ်စွာနေဖို့လိုအပ်တယ်အဲ့လိုငြိမ်ဝတ်စွာနေပြီးတဲ့အချိန်မှာနေတဲ့အချိန်မှာကျွန်တော်ကဘာလုပ်ရမလဲဆိုတော့အလိုက်ပြီးဖျားခင်ကိုငြိမ်ဝတ်စွာနေတယ်ဘာမှလည်းမထူးကြဘူးဆိုကြပါစို့သို့တော်ညာလည်းပဲကျွန်တော်ကဘာလုပ်ရမလဲဆိုခဏနားပြီးတော့ကျွန်တော်တို့တနေ့တာလုပ်ရမယ်လုပ်เสียအိမ်လုပ်တွေရှိတယ်နော်သာသနာလုပ်တွေရှိမယ်အိမ်လုပ်တွေရှိမယ်အဲ့ဒီအလုပ်တွေကိုပြစ်ထားပြီးတော့တနေ့လုံးဖျားနဲ့အချိန်ယူဖို့မဟုတ်ဘူးဥပမာဆိုကြပါစို့အိမ်တော်ဦးစီးဆိုတာသူလုပ်မယ်အလုပ်တွေရှိတယ်အိမ်ရှင်မဆိုလည်းသူလုပ်မယ်အလုပ်တွေအများကြီးရှိတယ်အဲ့ဒီအလုပ်တွေကိုကျွန်တော်ကလုပ်နေရမှာပဲအဲ့လိုလုပ်နေတဲ့အချိန်မှာအလုပ်ကိုလုပ်နေတဲ့အချိန်မှာအသည့်တစ်ခုဝင်လာမယ်ဆိုတဲ့သဘောကနှိုးဆော်မှုတစ်ခုခံစားလိမ့်မယ်အဲ့လိုခံစားရပြီဆိုရင်သဘောပေါက်အဲ့ဒါဘုရားခင်ကျွန်တော်တို့စပြီးတော့စကားပြောခြင်းပြီအဲ့ဒါဆိုရင်အလုပ်ကိုခဏရထားလိုက်အလုပ်ကိုရထားလိုက်ပြီးတော့တန်ရှင်းသောဝိညာဉ်တော်နဲ့မေးလျှောက်ကြည့်ရမယ်ကိုရောအခုကျွန်တော်ဒီလိုခံစားရတယ်အဲ့ဒါဘာလို့ဆိုလိုတာလဲကိုရောကျွန်တော်ကိုဘာလုပ်ခိုင်းတာလဲဆိုတော့သိလာလိမ့်မယ်အဲ့လိုသိလာပြီဆိုရင်ဒါကျွန်တော်တို့ဘာလုပ်ရမလဲဆိုတာသဘောပေါက်သွားပြီလူတွေကကိုယ့်ရဲ့ဘဝကိုဘာကြောင့်မကျေနပ်နိုင်ကြလဲဆိုရင်တချို့သောသူတွေကကျေနပ်မယ်ကိုလိုချင်တဲ့အရာကိုသွားချင်တဲ့အရာကိုစားချင်တဲ့အရာနော်ကိုလိုချင်တဲ့အရာတွေလုပ်ရတဲ့သူတွေကဘဝကိုကျေနပ်နေပြီမဲ့တခါလေကိုလိုချင်တဲ့အရာတွေကိုမလုပ်ရတဲ့သူတွေအတွက်ကသူတို့ရဲ့ဘဝအသက်တာမှာမကျေနပ်ဘူးတချို့ဆိုဘယ်လောက်ထိမကျေနပ်လဲဆိုရင်မိဘတွေကိုမကျေနပ်ဘူးမိဘတွေကဆင်းရဲလို့ငါဘဝဆင်းရဲတာမိဘတွေကပညာမတတ်လို့ငါလည်းပညာမဒါတွေကသိပြီးတော့တဘာဝမကြောက်ဒါကအပြစ်တင်တတ်တဲ့နှလုံးသားဒါကောင်းတဲ့အလုပ်မဟုတ်ဘူးတကယ်တမ်းဆိုရင်ကျွန်တော်တို့ဘာလို့ရမလဲဆိုတာစိတ်ချမှုမရှိသေးတဲ့ကြောင့်အကုန်လုံးအဲ့လိုလူတကာပတ်ရမ်းပြီးတော့မှအပြစ်တင်နေတာဖြစ်တယ်တနည်းအားဖြင့်ဆိုရင်ဖျားခိုင်းတဲ့အလုပ်ကိုကျွန်တော်တို့ကသေးချာမသိသေးလို့ပဲအဲ့တော့သိတဲ့လူတွေကငောင်းမနေဘူးသိတဲ့လူတွေကမငောင်းမသိတဲ့လူတွေကငောင်းနေတာဖြစ်တယ်အဲ့တော့အလုပ်ထဲမှာတကယ်ကိုလို့မဲ့အလုပ်ကိုသိနေပြီဆိုရင်ပြောနေတယ်အလုပ်နဲ့လက်ကဘယ်တော့မှမပြတ်ဘူးတနေ့ဘလို့ကုံသွားမှန်းတောင်မသိပါဆိုဘုရားခိုင်းတဲ့အလုပ်ကိုလုပ်တဲ့သူကပြောနေတယ်အဲ့အမှုတော်ဆောင်တွေယုံကြည်သူတွေရဲ့အသက်တာမှာကြည့်မယ်ဆိုရင်တချို့သောသူတွေကဟိုစောပိုင်းတော့လည်းကျွန်တော်စပြီးတော့ပြောခဲ့တာရှိတယ်ရီမန်းချက်တွေအရန်ကြီးတယ်ရီမန်းချက်တွေကြီးတာကောင်းပါတယ်နော်ရီမန်းချက်တွေကြီးတာကောင်းပါတယ်သူများတွေအောင်မြင်တာကိုကြည့်ပြီးတော့အားကြတာလည်းကောင်းပါတယ်ဒါပေမဲ့ဖျားခိုင်းတဲ့အလုပ်ဖြစ်သလားမဖြစ်ဘူးလားဆိုတာကိုစစ်ဆေးဖို့ရန်လိုတယ်အဲ့တော့ဖျားခိုင်းမှာရီမန်းချက်ချရမှာအဲ့တော့ဖျားခိုင်းတဲ့အလုပ်မှန်ပြီဆိုရင်အဲ့ဒီအလုပ်အောင်မြင်ဖို့ရန်ရီမန်းချက်ပန်းနိုင်ချပြီးတော့မှစူးစမ်းခြင်းလှုပ်ဆောင်ခြင်းဆိုတာလုပ်ဖို့လိုအပ်တယ်အဲ့တော့တခါလေနောက်မှဆိုရင်ဘာဖြစ်သွားမလဲဆိုတော့အဲ့တော့ဒီဖျားခိုင်းတဲ့အလုပ်မဟုတ်ဘူးဆိုရင်ငွေတွေကျွန်တော်တို့ကကုန်သွားတဲ့အခါမှာဘာဖြစ်လဲဆိုစိတ်ထဲကြတယ်ဖျားမခိုင်းတဲ့အလုပ်တွေရှောက်လုပ်တဲ့ခါကျတော့ငွေတွေကကုန်နောက်ထပ်အသစ်ကမဝင်အဲ့တော့ကျွန်တော်တို့ကစိတ်ထဲကြနောက်အချိန်တွေကလည်းအလကားဖြုံးတယ်လို့ဖြစ်အဲ့တော့ရုံမရဖြစ်နောက်ကလူကလည်းအဲ့အလုပ်တွေစူးစမ်းလုပ်ကန်ကြောင်ပင်မန်းလိုက်နေမအိမ်ညမအိမ်စူးစမ်းတော့ပင်မန်းလာတယ်ပင်မန်းလာတော့ဘာဖြစ်လဲကျမ်းမာရေးချိုးတက်လာတယ်နောက်တစ်ခါအဲ့ဒီအလုပ်ကမအောင်မြင်တော့လူတွေကဝေဖန်တယ်လူတွေကဝေဖန်တယ်ပြစ်တင်တယ်အဲ့ခါကျတော့ကျွန်တော်ဘာဖြစ်လဲအားလျော်ပြီးတော့မှဘာမှစူးစမ်းခြင်းနဲ့စိတ်မရှိတော့အဲ့တော့နောက်ဆုံးဘယ်လောက်ထိဖြစ်လာလဲဆိုလူတွေနဲ့တွေ့ပြီးတော့မှစကားပြောရမှာအလိုလိုကြောက်လာတယ်ဒါကဒီနေ့ခရစ်ယာန်လောကထဲမှာဖြစ်နေတဲ့ကိစ္စရပ်တွေဖြစ်တယ်အဲ့တော့ဘဝမှာဒါဆိုရင်ဘဝမှာစိတ်အချမ်းသာဆုံးဖြစ်တဲ့သူတွေဘယ်သူလဲဒါကအယံသိဖို့လိုလာပြီအယံသိဖို့လိုလာပြီဘဝအသက်တာမှာစိတ်အချမ်းသာဆုံးဖြစ်တဲ့သူကဘယ်သူလဲကျွန်တော်ကျမ်းစာမှာပြောထားပြီးသားဒေသနာမှာလည်းပြောထားပြီးသားဘဝမှာနော်ကိုယ့်ရဲ့ဘဝကိုစိတ်အချမ်းသာဆုံးနဲ့ဖြတ်သန်းနိုင်တဲ့သူတွေပဲဒါကအကောင်းဆုံးပဲဒါဆိုရင်ဘသူတွေကစိတ်ချမ်းအသာဆုံးဖြစ်မလဲဆိုရင်ကျွန်တော်ပြောပြမယ်ပရမတ်တယောက်ကကိုယ့်ဘဝအခြေအနေမှန်ကိုသိတဲ့သူပေါ့
ကိုဘဝအခြေအနေမှန်ကိုသိလို့တနည်းအားဖြင့်ကြည့်မယ်ဆိုရင်ကိုဘဝကိုမမေ့တတ်တဲ့သူတွေကစိတ်ချမ်းသာဆုံးပဲဘဝမေ့တဲ့သူတွေပဲစိတ်ပင်ပန်းတာလေနောက်တစ်ခုကဒုတိယလူစားမျိုးကဘာလဲဆိုတော့ရှိတာလေးနဲ့ရောင်ရဲပြီးတော့နေတတ်တဲ့ပုဂ္ဂိုလ်တွေကစိတ်ချမ်းသာဆုံးပဲဟာလေလုယာကဘာပေါ်မှာစိတ်ချမ်းသာဆုံးသမားကရှိတာလေးနဲ့ရောင်ရဲပြီးတော့စားတတ်တယ်နေတတ်တယ်သွားတတ်တယ်ဝတ်တတ်တယ်အဲ့ဒါစိတ်ချမ်းသာဆုံးပဲနောက်တတိယလူစားမျိုးကဘာလဲဆိုရင်ဖျားဝတ်၌မွေ့လျော်ပြီးတော့မွေ့လျော်ခြင်းဆိုတဲ့မွေ့လျော်ခြင်းတကူဆိုတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ထဲမှာနစ်မျောနေတဲ့သူတွေဟာစိတ်အချမ်းသာဆုံးပဲဖျားဝတ်၌မွေ့လျော်မယ်မွေ့လျော်ခြင်းတကူဆိုတဲ့တန်ရှင်းသောဝိညာဉ်တော်ဗိသိက်ကိုရတဲ့သူတွေဟာအဲ့ဒီဗိသိက်ထဲမှာနစ်မျောနေတဲ့သူတွေကစိတ်အချမ်းသာဆုံးပဲဘာကြောင့်လဲကျွန်တော်ပြောပြမယ်ဝိညာဉ်တော်ဗိသိက်ကနံပါတ်1တင်းတင်ရောင်ရဲမှုကိုဖြစ်စေတယ် contentment now နှိမ့်ချခြင်းဆိုရယ် humility now နံပါတ်3ကအမျှော်မြင် prudence နောက်ကဝမ်းမြောက်ခြင်းလည်းသူကရှိတယ်ဝမ်းမြောက်ခြင်းရှိတယ် now ခွင့်လွှတ်ခြင်း forgiveness now ဒုက္ခဆင်းရဲခြင်းကိုခံနိုင်ရှိခြင်းဒါဝိညာဉ်ဗိသိက်ရှိတဲ့သူတွေနောက်လောကအရာကိုသူတို့မတတ်မတော့ဘူးဒါဆိုရင်ဒီနေ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့ခရိယန်တွေကဘာကြောင့်လောဘတက်နေကြသလဲလို့ဓမ္မမိတ်ဆွေကကျွန်တော်ကိုမေးကောင်းမေးနိုင်တယ်ဘာဖြစ်လို့ဒီနေ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့ခရိယန်တွေကဘာကြောင့်လောဘတက်နေသလဲတကယ်တမ်းပြောရမယ်ဆိုရင်သူတို့ဝိညာဉ်တော်နဲ့ပြည့်ဝနေတယ်လို့ထင်ပေမဲ့တကယ်တမ်းမပြည့်ဝသေးဘူးပြည့်ဝနေတယ်လို့ထင်နေတာပဲတကယ်တမ်းမပြည့်ဝသေးဘူးတကယ်ပြေဝတဲ့သူဟာတကယ်နှိမ့်ချနိုင်တယ်ဘာတခုကိုမှသူတို့ကမလိုချင်တော့ဘူးအရာရာကိုတတ်မဲ့တဲ့သူတွေကအယံသနာစရာကောင်းတယ်ဘဝမှာဟိုဟာလဲလိုချင်ဒါလဲလိုချင်ဟိုဟာလဲစားခြင်းဒါလဲစားခြင်းဟိုလဲသွားခြင်းဒီလဲသွားခြင်းဟိုလူနဲ့လဲပေါင်းခြင်းနဲ့ဟိုလူနဲ့လဲသိခြင်းနဲ့မဖြစ်နိုင် impossible အဲ့လူတွေကတကယ်သနာစရာကောင်းတဲ့သူတွေအကောင်းဆုံးလှုပ်ခြင်းနဲ့မလှုပ်ဖြစ်ဘူးငါဘယ်တော့သနာစရာကောင်းတယ်နှိမ့်ချခြင်းနဲ့တကယ်တမ်းမနှိမ့်ချနိုင်ဘူးအကောင်းဆုံးကိုပေးကမ်းခြင်းနဲ့လက်တွေမှာနှမျောတွန့်တို့တယ်လူတိုင်းနဲ့သင်တင်မှုရှိစွာပေါင်းသင်းခြင်းနဲ့တကယ်တမ်းခွင့်မလွတ်နိုင်အဲ့ဒါပြဿနာအဲ့တော့ကျွန်တော်တို့မိုးလင်းလာပြီဆိုတာနဲ့အဲ့လူတွေကဘာဖြစ်လဲစိတ်တက်ကြနေတယ်မိုးချုပ်ပြီဆိုတာနဲ့ကြေကွဲဝမ်းနေနေတယ်။ဘာလို့တနေ့တာသူ့ရဲ့ဘဝကိုပြန်ကြည့်လိုက်တော့ဘာမှအောင်မြင်မှုလည်းမရှိဘူး။ဘာမှလည်းဝင်ငွေမရှိဘူး။သူများစီမှာသွားငွေချစ်သူများလည်းမပေးကမ်းခြင်းဘူး။သူများလည်းသူ့အဖက်လောက်ပြီးစကားမပြောခြင်းဘူး။သူလာနဲ့ဟာတခိုးလာပြီဆိုပြီးတော့မှရှိတာလေးတွေဝတ်ထားခြင်းဒါသူ့တဲ့အိမ်ပြန်ရောက်ပြီဆိုတာနဲ့အဲ့ဒီမြင်ကွင်းတွေကသူ့နှစ်ဖိုးပေါ်လက်တင်လိုက်တာနဲ့အကုန်လုံးပြန်သတိရတဲ့ခါမှာ तू ကြေကွဲဝမ်းနေရဒါကဘာလဲသိလားဖျားရဲ့အတန်တော်မကြားတော့ဖျားဘာခိုင်းတာမှမသိတဲ့သူတွေရဲ့ဘွားတက်တာအဲ့လိုပဲအဲ့တော့ဆုံးကြတော့ကိုယ့်ဘွားကိုမကျေနပ်ဘူးကိုယ့်ဘွားကိုမကျေနပ်တဲ့ခါမှာလူတွေနဲ့အရွက်တိုက်ပြီးတော့ဘူးကလန်ပဲလုပ်တဲ့ခါကျတော့ဒူးစိုက်တွေပဲလုတ်ပြစ်သွားတဲ့ခါရာဇဝတ်မှုတွေနောက်ကလိုက်လာတယ်ရာဇဝတ်မှုတွေကလိုက်လာပြီဆိုတဲ့ခါမှာတကယ်ပဲစိတ်ဓာတ်ကကြားတဲ့တက်လာစားမရှိကြာသွားတာပဲရှိတယ်အော်တနေ့ဘဝကိုဖြတ်သန်းကုန်လွန်ရတာဟာသူ့စိတ်ထဲမှာဘယ်လိုခံစားလဲငါဘဝအသက်တာအတိတ်ပဲမရှိပါဘူးငါသေတာပဲကောင်းတယ်ကျွန်တော်ပြပြမယ်ဓမ္မမိတ်ဆွေတို့နားလဲစေချင်တယ်ကိုသတ်သေးတဲ့သူကကောင်းကင်နိုင်ငံတော်မရောက်ဘူးလူသက်ကိုမတတ်ရအောင်မိတ်ဆွေဘလောက်ပဲစိတ်တက်ကြအဲ့ဒီစိတ်တက်ကြနေတဲ့အရာကဓမ္မမိတ်ဆွေကိုဖျားခင်ကစစ်ကြောနေတဲ့ကာလဖြစ်ကောင်းဖြစ်နေတယ်ဒါမှမဟုတ်လေဓမ္မမိတ်ဆွေရဲ့အမတ်တမဲ့လှုပ်လိုက်တဲ့ဒုစရိုက်အပြစ်တွေကြောင့်အဖို့ခပြန်ပေးတာဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့အဲ့ဒီအရာတွေကိုကျိုးပဲ့ကျင်မွားတဲ့နောင်တနှလုံးသားနဲ့ဒုစရိုက်တွေအတွက်ဝန်ချတောင်းပန်မယ်ဓမ္မမိတ်ဆွေပြင်းခဲ့တဲ့နေ့ရက်တွေအတွက်အလုပ်ပြန်ကြိုးစားမယ်မစင်မချင်းနဲ့ကိုယ့်ရဲ့တတ်မဲ့မှုကိုအလိုလိုက်ပြီးတော့လှုပ်လိုက်တဲ့အရာတွေကိုပြန်ဆင်ခြင်းမယ်ဆိုရင်သင်ရဲ့ဘဝမှာအောင်မြင်မှုကရမှာဖြစ်တယ်။အော်တနေ့တာဘဝမှာ
စိတ်အချမ်းသာဆုံးလူဖြစ်ခြင်းနဲ့ဆိုရင်ကျွန်တော်ပြပြမယ်အကြံပေးခြင်းတယ်ဒါတော့ကျွန်တော်ရဲ့ဘဝ